cái alo mình là quá đi nè bọn nó Adobe Photoshop system này thao sinh ra thì mà page 2 trong họ để dễ tìm về đó mà thì bạn nhé page 2 của đưa lại đây cả mà tụi này tất cả này 2 option này sẽ là bỏ lại thì còn lấy ra đó new selection selection đâu lại là new selection đâu thì còn lấy của chúng nó là phiếu kiện này chúng nó đi cái switch rồi đi cái ô tô thế này là new selection phiếu cái ấy là mà học về này rồi destination về dưới tham này chúng nó đi phải cái này đó copy nào theo khu tháp phò đó nó khu phía đó select display đâu lại là vậy cái đó chúng đi còn nó khu phía đó cái đi còn lấy của phiếu kiện này chúng source của UP à source của UP vì đó phía lại của nó select display đâu lại cái đó chúng đi phải cái còn này đi phải củaပြင်chuyển đó cái đi còn lấy của nó đúng không đi nào mà mình thay chuyển áo của chuyển này đi nào lấy mà thay chuyển này xem nào rồi qua mà thì phải á anh em trong tôi có được không qua đi nào mà thay đi mà về select display lâu bây giờ thì source của UV nhé rồi đi còn lấy của xong thứ thì nè đâu rồi là vậy còn lấy của phiền lắm cái là gì đó cả page 2 nè lâu rồi ra rồi lâu đi cái nào ra được không à đi nhà mà thì ban đi đó luôn ngủ page 2 lên nè nào theo được khu theo portion là xong destination dưới đó nó destination dưới đó mà select cái khám mà ban đi nó luôn theoဖြစ်lại á mình muốn đi lên điတိုင်းmà vậy nào theo lên muốn đi đó luôn tôi gì này thôi điတိုင်းtôi lại được vậy đó cái đi mà biểu đi được thì 그리고 스트로베리 어디래고 다 보시면서 다 데스티네이션을 유의하여 들어가 대보로 야라 봐요. 이게 소스고다 유의하기만 있으면 그거 유라이다 아다카리 빠도 많이 봐요. 소스ဒီပန်းလေးတစ်လုံးကိုလည်းဒီတိုင်းပါပဲကျွန်တော်တို့ကဖြောက်ရှင်နေဆိုရင်ဖြောက်လို့ရတယ်ကဲဒီကောင်လေးကိုဒီလီမော်တီကိုနောက်ဒီပန်းလေးကိုဖြောက်ရှင်နေဖြောက်လိုက်တယ်နောက်ပြီးတော့ဒီကြက်တာရှင်တော့ဒီနေရာကနေပြီးတော့ကျွန်တော်တို့ဒီနေရာကိုနေပြီးတော့ယူလိုက်တော့နော်အဲဒီဘက်ကိုပြန်ယူလိုက်တာကဲဒါဆိုရင်အခုဒီ page 2နဲ့ပတ်သက်ပြီးတော့ source ရဲ့ destination ရောနားလည်မယ်လို့ထင်ပါတယ်နောက်ထပ်ဥပမာလေးတစ်ခုကျွန်တော်တို့တော့ကြည့်ရအောင်ကဲဒီနေရာလေးမှာအစက်ပြောင်းလေးတွေရှိနေတော့အစက်ပြောင်းလေးတွေကိုဒီဘက်ကိုရွှေ့လိုက်ပြီးတော့ယူရယ်ဒီဘက်မှာလည်းဒီတိုင်းပါပဲဒီဘက်မှာလည်းဒီတိုင်းပဲဒီကောင်လေးကိုဆွဲယူလိုက်တယ်ဆွဲယူလိုက်တယ်ဆွဲယူလိုက်တယ်ကောင်းတဲ့နေရာကိုအစားထိုးပေးလိုက်တာဖြစ်ပါတယ်အဲ့လိုမျိုးလေးယူလို့ရသလိုဒီ destination ယူထားပြီးတော့ဒီကောင်းတဲ့နေရာတွေကိုဒီဘက်မှာအစားထိုးလိုက်လို့ရတယ်ဒါကတော့အစားထိုးလိုက်တာပေါ့ကောင်းတဲ့နေရာကိုမကောင်းတဲ့နေရာမှာအစားထိုးပြီးတော့ပုံပြင်တဲ့အခါလေးအရင်ကအတုံးဝင်ပါတယ်ဒီနောက်မှာကောင်းနေတယ်ဆိုရင်ဒီနေရာလေးကိုယူလိုက်ဒီနေရာယူပြီးတော့မကောင်းတဲ့နေရာလေးမှာအစားထိုးပြီးတော့
အဲ့လိုရောပါပဲဒါလည်းဒီနေ့နောက်ဆိုရင်ဒီဘက်နှာခေါင်းသားလေးကဒီဘက်နှာခေါင်းသားလေးကိုပြန်ထိလိုက်ဒီမျိုးရအောင်ပေါ့နော်ဒီအကြီးခက်ကြီးလို့ဆိုရင်ရတယ်ကဲဒီဘက်မှာလည်းဒီတိုင်းပဲ destination ရွေးထားလို့ရှိရင်ကောင်းတဲ့နေဟာမကောင်းတဲ့နေဟာကိုအစားထိုးပေးရတယ်အကယ်၍ source ကိုသာယူထားခဲ့မယ်ဆိုရင်ဒီမကောင်းတဲ့နေဟာကောင်းတဲ့နေဟာကိုပို့လိုက်လို့ရှိရင်အဲ့နေရာကိုကောင်းတဲ့နေရာရောက်လာဒီတိုင်းပေါ့နော်ဒီနေရာလေးမှာအဆက်ပြောင်းလေးရှိတယ် destination ကိုသာယူထားခဲ့မယ်ဆိုရင်ကောင်းတဲ့နေရာအဲ့နေရာကိုတော့ဖုံးရမှာဖြစ်ပါတယ်အကယ်၍ source ကိုသာယူထားခဲ့မယ်ဆိုရင်ဒီနေရာကနေပြီးတော့ကောင်းတဲ့နေရာဝင်လာမှာဖြစ်ပါတယ်ကြတာကတော့မိမိတို့ကြံ့ညက်တဲ့လိုမျိုးအသုံးပြုလို့ရတာပါကျဲဆိုရပါတော့ destination ရွေးထားရေးမှာတော့တယ်ဒီကကောင်းတဲ့နေရာကိုဒီဘက်မှာအစားထိုးလိုက်မှဆိုရင်တော့ကိုအစားထိုးတဲ့အားကိုမတိတာတော့ဘောနော် source ကိုယူပြီးတော့ဒီကောင်လေးဒီတိုင်းပါပဲဒီကောင်လေးဒီတိုင်းပါပဲဒီကောင်လေးဒီတိုင်းပါပဲဒီအဆက်ပြောင်းလေးတွေကိုလည်းဒီတိုင်းပဲယူလို့ရပါတယ်။သို့မဟုတ် destination ရွေးထားပြီးမှကျွန်တော်တို့ human ဒီက human ဒီမှာ 30 man ဒီမှာ30 man နည်းတော့အချိန်ကတော့ပိုကျန်းညာတော့တာပေါ့နော်။ကောင်းတဲ့နေရာတစ်ခုရပြီဆိုရင်အကုန်လုံးနေရာလေးတွေရွှေ့တော့ရုံပါအကုန်လုံးကိုဒီက live ဖုန်းပေးတော့မှာဖြစ်ပါတယ်။ကလေးတစ်ချက်လွှတ်လိုက်တိုင်းဟိုသူကသူ automatic ကိုလုပ်ပေးတော့မှာဖြစ်ပါတယ်ကလေးပြောင်းလိုက်ရုံပဲတစ်ချက်ချင်းကိုသူကလိုက်ပြောင်းပေးရုံပေါ့နော်ဒီနေရာပို့ပြီးတော့ကောင်းတင်တော်တယ်ဆိုရင်ဒီနေရာကောင်းတဲ့နေရာလေးကိုယူပြီးတော့မကောင်းတဲ့နေရာမှာထိုးထည့်လိုက်ပါနော်ဒါက page 2ရဲ့အတားချက်တွေပေါ့နော်တက်တာဆိုရင်အခုကျွန်တော်တို့ဒီ page 2ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်